mingala ba jino a long doa jochi si me bor no di too many account le phwin na bi yo jino di account thae wo ngwe belo phit ya ma le so dar go jino pya bi me no jino che video ma do scp software ne jino phit ni pya bi kae bi bi jino di video ma do gassicon software ne jino thae ni pya bi me no hope bi a di taw jino le di gassicon software ne phit me so yin jino di gassicon to s soa shi ye no a di kaung lo jino ywe bi ya me no ဒီ ਵੀ 20ဆို ാണേ ကျွန်တော်တို့อ่ะဒီမှာအနည်းဆုံးသာ100ဘတ်ကနေစဖြည့်ပေးရမယ်เนาะ100ကနေတူ啊300အထိပဲတစ်ကြိမ်ုံဖြည့်ဝင်ရှိတယ်เนาะ100ကနေတူ啊300တစ်ကြိမ်ဖြည့်ဝင်ရှိမယ်ကျွန်တော်တို့အများကြီးဖြည့်ချင်တယ်ဆိုရင်တော့300 300ခါခါခါဖြည့်ပြီးပေါ့เนาะကျွန်တော်ကဒီမှာ300အရင်ဖြည့်မယ်ကျွန်တော်အရင် SCB ဘဏ်တော်ကတော့ကျွန်တော်600 900တောက်တိဖြည့်မှုတယ်တခါတည်းရတယ်ပေါ့เนาะဒီကစီကွန်ကတော့မရဘူးဗျသွားဘဏ်တစ်ခုနဲ့တစ်ခုနဲ့တော့မတူဘူးပေါ့เนาะ limit <itation> ရှင်းနေတော့ မဟုတ်ဘူးကျွန်တော်ဒီကစီကုန်းနဲ့ဖြည့်ပြီးဆိုရင်ဒါကျွန်တော်ရဲ့ဖုန်းလေးကခိပလပ်ဆော့ဝဲလ်ရေဟိုဒါကျွန်တော်တို့ရောက်တော်မှာဖြစ်ပါရယ်เนาะရောက်ရပြီဆိုရင်ကျွန်တော်တို့ကလတ်ဆောင်ပေးရမယ့်ချက်ကတော့ကျွန်တော်တို့ဒီလဟတ်တောင်းရင်လဟတ်ထည့်ပြီးမြဲဘီအင်ကျွန်တော်တို့ဒီအတ္တီပြုတ်ပေးရုံပဲเนาะပတ်စံတော့ထပ်ပြီးတော့တတ်မှတ်စရာမလိုဘူးသူကအော်တိုတတ်မှတ်ပြီးသားเนาะကျွန်တော်ဒီနေရာမှာကကျွန်တော်ကစခရင်ရှော့ရိုက်လို့လည်းမရဘူးနောက်ပြီးတော့ပြရုပ်လည်းမရအောင်သူတို့ရဲ့ဒီ အလုံးကြောင့်ရတဲ့တို့ကဒီ screenshot ပဲမရဘူးကော။အဲ့တော့ကျွန်တော်ဒီပုံစံမဖြစ်နေမယ်။ဟုတ်ပြီကျွန်တော်တို့ဒီမှာ cell list ထွက်လာပြီနော်။ cell list ထွက်လာပြီဆိုရင်ဒါကျွန်တော်တို့ငွေဖြည့်လို့အောင်မြင်ပါပြီနော်။ပြီးရင်တော့ကျွန်တော်တို့ TrueMoney အကောင့်ကိုပြန်ဝင်လိုက်မယ်နော်။သူက auto ပြန်ဝင်သွားမယ် TrueMoney account ထဲကို။ကျွန်တော်လည်း TrueMoney account ထဲကိုရောက်ပြီဆိုရင်လည်းကျွန်တော်တို့ဒီမှာနော် cell list ထွက်တယ်နော်ဒီမှာပတ်စံဖြည့်ပြီးပြီဆိုတဲ့အကြောင်းပတ်စံရောက်တယ်နော်ဒီမှာတန်းထည့်တန်းရောက်ပါရဲ့နော်။ဘာမှမကြောင်နေသေးကြည့်ပါ။ ဟုတ်ပြီကျွန်တော်ဒီမှာကျွန်တော်နောက်ထပ်ထပ်ထည့်မယ်ကျွန်တော်အတော့2ခါထည့်ပြမယ်เนาะသူကတစ်ကြိမ်ကို3000ပဲသူကထည့်ခွင့်ရှိတော့ခဏခဏတော့ထည့်ပေးရတော့ပေါ့ဗျာဒီခါလေးထည့်ရရင်တော့ပိုကောင်းတာပေါ့เนาะဟုတ်ပြီကျွန်တော်နောက်တစ်ကြိမ်ထပ်ထည့်မယ်เนาะနောက်တစ်ကြိမ်လည်းတူတူပဲဆော့ဆော့လို့ပဲကျွန်တော်တို့ဘာမှလုံးစရာမလိုဘူးကျွန်တော်တို့ဒီ pin number တောင်းရင် pin number ထည့်ပေးရလိုက်ရုံပဲเนาะပြီးရင်နောက်တစ်ရှင်းထပ်သွင်းလိုက်ရုံပဲ ကျွန်တော်ဒါဆိုရင်တော့ဒါ keyplan เนี่ยดางွေဖြည့်တဲ့ຫນີကိုນາ લે લે ແມ່ໂລຈົນອະທິເນဗျမိတ်ສູ່ໂຕໂພນເມມາບາບັນຊໍແວຊິແຫຼະໂກຊິແຫຼະບັນຊໍແວນະແທ້ຈີ້ບໍນໍຈົນກໍອັນວິດີໂອມາ ACV ນະແທ້ပြໄປບີ້ດີດີວິດີໂອກໍເຈີນດາ keyplan ນະແທ້ပြໄປດາບໍນໍຫໍບິຈົນນໍວິດີໂອມານະດີຈົນເຮົາດີ KTB ບໍນໍກົງຖ່າຍບັນຊໍແວນີ້ແລະຈົນແທ້ပြໄປແມະບະລາວເຖິງແລ້ວເລສໍດາອູຊັ້ນແນຫນີນະບໍນ